ဆက်လက်ပြီးတော့တင်ဆက်ပေးခြင်းနဲ့နောက်ထပ်နိုင်ငံတကာသတင်းအကြောင်းအရာတစ်ခုကတော့ဒီစင်ကာပူမှာဆိုရင် Zika virus ပေါ့နော်ဒါဖြစ်နေတယ်အခုဆိုရင်လည်းဒါနဲ့ပတ်သက်ပြီးတော့ Zika virus ကူးစက်မှုကတော့ထပ်မံပြီးတော့လူကြီးတိုးလာတယ်ဆိုတော့နိုင်ငံတကာသတင်းအကြောင်းအရာပဲဖြစ်ပါတယ်စင်ကာပူနိုင်ငံမှာဒါချင်းကိုက်ရာကနေတဆင့်ကူးစက်နိုင်တဲ့ Zika virus ကူးစက်မှုကိုအခု2200နဲ့ပေါ့နော်15ခုထီအောင်မှရှိလာပြီဖြစ်တယ်ဆိုပြီးတော့စင်ကာပူအာဏာပိုင်တွေကပြောကြားထားတာပါစင်ကာပူမှာဖြစ်ပွားနေတဲ့ Zika virus ဟာဆိုရင်တောင်အမေရိကတိုက်ဘက်ကလာတဲ့ virus မျိုးမဟုတ်ဘဲနဲ့အာရှဒေသရင်း virus ဖြစ်တယ်ဆိုပြီးတော့လည်းသိရှိရပါတယ်ဒီမှာဆိုရင်လည်းအခုလိုမျိုး Zika virus ကူးစက်မှုအနေနဲ့ကကူးစက်မှုကိုဒါလူပေါ့နော်ဒါ24ဦးပေါ့နော်ထပ်မံတွေ့ရှိထားတဲ့အတွက်စင်ကာပူနိုင်ငံအတွင်းမှာ Zika virus ကူးစက်မှုအရေအတွက်ကတော့200ကျော်သွားတာဖြစ်တယ်ဆိုပြီးတော့ကျန်းမာရေးဝန်ကြီးဌာနနဲ့အမျိုးသားပတ်ဝန်းကျင်ဆိုင်ရာအေဂျင်စီကသတင်းထုတ်ပြန်လိုက်တာဖြစ်ပါတယ်ဒီလိုကူးစက်မှုအသစ်တွေကတော့ Zika virus အတင်ပြန့်နှံ့တဲ့နေရာလို့ယူဆရတဲ့ Elderly Crescent, St. Christ နဲ့ Sunrise Callaway အရက်တွေကဖြစ်တယ်လို့သိရတယ်ဒါရီအပြင်ကူးစက်မှုနှစ်ခုကတော့ရောဂါကူးစက်နိုင်တဲ့နေရာအစုအဖွဲ့တွေမပါဝင်ပေမဲ့လည်းဘယ်နေရာကဖြစ်တယ်ဆိုတာကတော့ဖော်ပြထားခြင်းမရှိဘူးလို့လည်းသိရပါတယ်။လက်ရှိမှာအမျိုးသားပြည်သူ့ကျန်းမာရေးတက်ခွဲခန့်ရဲ့လေ့လာချက်တွေအရဆိုရင်ဗိုင်းရပ်စ်ဟာအရှိတောင်အာရှကဗိုင်းရပ်စ်ဖြစ်နိုင်တယ်ဆိုပြီးတော့လည်းသိရတယ်။ဒါပေမဲ့အသေးစိတ်အချက်အလက်တွေကိုတော့မကြခင်မှာထုတ်ပြန်သွားဖို့ရှိရလို့တော့ပြောထားပါတယ်။ဟုတ်ပါရဲ့လက်ရှိမှာဆိုရင်တော့ဒါနဲ့ပတ်သက်ပြီးတော့စင်ကာပူအာဏာပိုင်တွေကဒီချင်းတွေပေါက်ဖွားနေထိုင်နိုင်ခြေရှိတဲ့နေရာတွေမှာချင်းစေးဖြန့်နာတွေအပါအဝင်ချင်းနေနေရေးလုပ်ငန်းတွေလှုပ်ဆောင်နေပြီဆိုပြီးတော့လည်းသိရှိရပါတယ်။ဒါရီပြင်ကိုပဲနိုင်ငံအတွင်းကပြည်သူတွေကိုလည်းဇီကာဗိုင်းရပ်စ်အသိပညာပေးရတဲ့အပြင်ဗိုင်းရပ်စ်မပြန့်ပွားဖို့အတွက်ကိုဒါချင်းနေနေရမှာပူးပေါင်းပါဝင်ကြဖို့အတွက်ကိုလည်းအာဏာပိုင်တွေကတော့တိုက်တွန်းပြောကြားထားတာဖြစ်ပါတယ်။ဇီကာဗိုင်းရပ်စ်ဟာဆိုရင်ဒါအဓိကအနေနဲ့ကကိုဝင်ဆောင်တွေအနေနဲ့ဥကောင်းသေးကလေးငယ်တွေမွေးဖွားတာနဲ့ဆက်နွယ်မှုရှိရဆိုပြီးတော့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကတော့ကြေညာချက်ထုတ်ပြန်ထားတာဖြစ်ပါတယ်ရှင့်ဟုတ်ပါတယ်ဒါကတော့စင်ကာပူမှာဇီကာဗိုင်းရပ်စ်ကူးစက်သူတိုးလာတယ်ဆိုတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်